အားလုံးပဲမင်္ဂလာပါဒီနေ့ပြောမယ့်ဗီဒီယိုလေးကတော့ကျွန်တော်တို့ browser တွေမှာ Chrome ကိုတော်တော်များများအသုံးပြုကြတယ်အဲ့တော့ Chrome ကိုသုံးတဲ့နေရာမှာကျွန်တော်တို့ CPU usage တွေ RAM usage တွေကအများကြီးတိုးပါတယ် CPU RAM တွေစားတယ်ပေါ့အဲ့တော့ CPU usage တွေ RAM usage တွေကိုတတ်တာမဲ့ပိတ်ထားတဲ့ setting ချိုးကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့ Chrome ကို Google Chrome ကိုတစ်ချက်ဖွင့်လိုက်ပေါ့နော်ဒီအချက်ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ background app ပိတ်ခြင်း background app ပိတ်မယ်ဆိုတဲ့ဟာကြရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ Chrome မှာကျွန်တော်တို့အဆက်လေး30ရှိတယ်အဲ့ကောင်ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့အောက်ကိုနည်းနည်းဆွဲချမယ်ဒီမှာ setting ဆိုတဲ့ဟာလေးရှိတယ်အဲ့ကောင်လေးတွေကိုတစ်ချက်ဝင်မယ်ဝင်ပြီးရင်ကျွန်တော်တို့ system တွေကိုတစ်ချက်သွားမယ်အောက်မှာနည်းနည်းဆွဲချလိုက်ဒီမှာ system တွေ့တယ် system တွေကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဘာကိုပိတ်မလဲဆိုတော့ဒီအပေါ်ဆုံးက continue running background app one Google Chrome is closed ဆိုတဲ့ဟာဒီကိုပိတ်ထားလိုက်မယ်ပိတ်ထားလိုက်မယ်ပေါ့နော်ပိတ်ပြီးကျွန်တော်တို့ဒီအားကြောင့်အားသာချက်ပါရှိတယ်ဆိုတော့ကျွန်တော် Chrome ကိုပိတ်ထားတဲ့အချိန်ကျရင် Task Manager ထဲမှာနောက်ခံ background တွေထဲမှာကျွန်တော်သွား run ပြီးတော့ CPU run တွေကိုမစားတော့မသုံးတော့ဘူးเนาะနောက်ပြီးတော့နေ့ချက်အနေနဲ့ battery lifetime တိုးလာမယ် system boot လုပ်တဲ့နေရာမှာမြန်လာမယ်နံပါတ်2ချက်မလိုအပ်တဲ့ extension တွေကိုကျွန်တော်တို့ပိတ်ပစ်မယ်အဲ့တော့ကျွန်တော်ဒီအောက်လေးကိုဆွဲချလိုက်ဒီမှာ extension ဆိုတဲ့တက်လေးရှိတယ်တစ်ချက်နေကြည့်လိုက်အဲ့မှာကျွန်တော်ဒီမှာ google.offline နဲ့ဒီမှာ IDM ဟာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ဒီမှာ left click နဲ့တစ်ချက်နှိပ်ပြီးတော့ဒီနှစ်ခုလုံးကိုပိတ်ထားမယ်ပိတ်ထားပြီးရင်ကျွန်တော်တို့ကအားသာချက်ကဘာဖြစ်မလဲဆိုတော့ extension တစ်ခုစီကနေ running CPU တွေကိုအမြဲမသုံးနေတော့နောက်ပြီးတော့ browser ရဲ့ load time မြန်လာမယ် page က lag မဖြစ်နေတော့နံပါတ်3 Chrome performance တက်ဖို့အတွက်ကျွန်တော်တို့ memory saver လေးကိုဖွင့်မယ်အဲ့တော့ဒါလေးကိုတစ်ချက်ပိတ်လိုက်မယ်ပိတ်ပြီးဒီမှာခုနတိုင်းအဆက်လေး30ထဲမှာဝင်ထားပြီးရင်ကျွန်တော်တို့ performance တက်ကိုတစ်ချက်ဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်ဒီမှာ memory saver ဆိုတဲ့ဟာလေးရှိတယ် memory saver ကိုကျွန်တော်တစ်ချက် on ပေးမယ် on ပေးပြီးရင်ကျွန်တော်တို့ memory saver on ပြီးပြီဆိုရင်အားသာချက်ကဘာဖြစ်မလဲဆိုတော့မသုံးနေတဲ့ tab တွေမှာ RAM မစားတော့ဘူးကျွန်တော် tab တွေအများကြီး5-6ခုဖွင့်ထားရဆိုရင်ကိုလက်ရှိသုံးနေတဲ့ tab တွေပဲ RAM ကသုံးတော့မယ်ကျွန်တော်ဖွင့်ထား tab တွေအတွက် RAM မသုံးတော့ဘူးအဲ့တော့ low RAM PC အတွက်တော်တော်အဆင်ပြေတယ်အထူးကောင်းမှုပဲနံပါတ်4ချက်ကျွန်တော်တို့ Google Chrome သုံးပြုတဲ့အခါကျရင် tab တွေကိုမလိုအပ်ပဲအများကြီးမဖွင့်တာဘူးဖွင့်မယ်ဆိုရင်လည်းကျွန်တော်9ခုနဲ့10ခုကြားပဲအများဆုံးဖွင့်တာအဲ့ကြရင်အားသာချက်ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ CPU usage တွေရော့မယ် Chrome က freeze ဖြစ်တာတို့ crash ဖြစ်တာတို့ရှော့ချပေးမယ်နံပါတ်5ချက် hardware acceleration ကိုကျွန်တော်တို့ disable လုပ်ပေးမယ်အဲ့ကောင်တွေကအခုပြောမယ့်ဟာကြတော့ကျွန်တော်တို့ performance နဲ့ laptop တွေ PC တွေအတွက်ပဲဖြစ်ပြီးတော့ high end PC တွေ laptop တွေအတွက်တော့ကျွန်တော်တို့မလိုပါဘူးအထူးသဖြင့် gaming တွေအတွက် gaming PC တွေ laptop တွေအတွက်ကမလိုဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်ပိတ်မယ်ဆိုရင်ဘယ်တဲ့ကိုသွားမလဲဆိုတော့ setting တွေကဒီ setting တွေကပေါ့နော် setting တွေကကျွန်တော်တို့ system တွေကိုတစ်ချက်သွားမယ်အောက်ကျွန်တော်တို့အပေါ်မှာဒီမှာရှာကြည့်လိုက်မယ်ကွာပုံစံလေးပေါ့နော် system တွေကို left click နဲ့တစ်ချက်နှိပ်လိုက်မယ်ကျွန်တော် system တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီ use graphic acceleration when available ဆိုတဲ့အားလေးကိုကျွန်တော်တို့ off ပေးလိုက် off ပေးပြီးရင်ကျွန်တော်တို့ Chrome ကိုပိတ်ပြီးတော့တစ်ချက်ပြန်ဖွင့်လိုက်မယ်အဲကြမှာအဲ့ဒီ effect လေးကဖြုတ်သွားမှာဖြစ်တယ်အဲ့တော့အားသာချက်ကဘာဖြစ်မလဲဆိုတော့ကျွန်တော် GPU တွေပါတယ် weak ဖြစ်တဲ့ CPU တွေ GPU weak ဖြစ်တဲ့ PC တွေမှာကျွန်တော် Chrome lab တာတွေမဖြစ်တော့ဘူး video playback တွေကို shutter တွေ short ပေးမယ်ကျွန်တော်တို့ပေါ့ပါနဲ့သုံးလို့ရနောက်ပြီးတော့ Chrome လက်မဖြစ်တော့ဘူး freeze လဲရော့မယ်ကျွန်တော် video playback တွေလုပ်တဲ့အခါကျရင် smooth ဖြစ်ပြီးတော့
ချောချောမောမောနဲ့ဖွင့်နိုင်မယ် CPU spike ဖြစ်တဲ့ခါလေးရှော့ကြပြီအခုပြောတဲ့ဒီအားကြတော့ gaming PC အတွက်လုံးဝမလို့နောက်ဆုံးတစ်ခုကကြတော့နံပါတ်6နံပါတ်6ကကြတော့ကျွန်တော်တို့ preload page တွေကိုကျွန်တော်တို့ပိတ်ပြမယ် preload page ကိုပိတ်မယ်ဆိုရင်ကျွန်တော်တို့ Chrome ရဲ့ဒီ setting ထဲရပဲကျွန်တော်တို့ privacy and security ဆိုတဲ့ tab လေးရှိတယ်အဲ့ဒီကိုတစ်ချက်ဝင်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာ search setting ဆိုတဲ့ဟာရှိတယ်အဲ့ကောင်မှာတစ်ချက် left click နှိပ်လိုက်မယ်နောက်ပြီးကျွန်တော်တို့စာရိုက်ထည့်ရမယ်စာရိုက်ထည့်ရမယ်ဆိုတော့ preload လို့ကျွန်တော်ရိုက်ထည့်ပေးမယ် P R E E L O A T ဒီမှာ preload page ဆိုတဲ့ဟာလေးကိုကျွန်တော်တို့ off ပေးလိုက်မယ် off ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဘာအားသာချက်ရှိမလဲဆိုတော့ background CPU run usage တွေကိုရော့မယ် normal usage လည်းကျွန်တော်တတ်တာမယ် okay ဒီနေ့ဗီဒီယိုလေးက Chrome ရဲ့ CPU တွေ run တွေကို usage တွေ short ပြီးတော့ချောချောမောမောနဲ့အလွယ်တကူကျွန်တော်တို့ smooth ဖြစ်အောင်သုံးလို့ရမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကကျွန်တော်တို့ high end မဟုတ်တဲ့ gaming PC တွေမဟုတ်တဲ့ laptop တွေနဲ့တခြား performance နဲ့ laptop တွေအတွက်အထောက်အကူဖြစ်မယ်လို့ကျွန်တော်ကျင်းတည်ယုံကြည်ပါတယ်ဒီနေ့ဗီဒီယိုကဒီလောက်ပါပဲနောက်ထပ်ပိုကောင်းတဲ့ဗီဒီယိုနဲ့ပြန်လည်ဆုံတွေ့ကြမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်